မင်္ဂလာပါရှင်ရပီကတ်ချင်းဌာနရဲ့နေ့စဉ်မြန်မာစံတော်ချိန်ည9:00အချိန်မှာတင်ဆက်ပေးနေတဲ့ Daily News အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ရွေးချယ်တင်ဆက်ပေးမယ့်သတင်းတွေကတော့ Safe မြို့နယ်တွင်အာနာသိန်းစစ်အုပ်စုကိုမိုင်းဆွဲတိုက်ခိုက်ခဲ့ပြီးထိခိုက်သေးဆုံးမှုတွေရှိခဲ့တဲ့ဆိုတဲ့သတင်း စစ်ကူမြို့နယ်ဝဘိုးချက်ကျေးရွာရှိစစ်စခန်းသိမ်းပိုက်နိုင်ခဲ့ပြီးစစ်တုံးမန်းများနဲ့လက်နက်များဖမ်းဆီးရမိခဲ့တဲ့ဆိုတဲ့သတင်း မဲဆောက်မြို့တွင်ကမ္ဘာအလုံသမားနေအခမ်းအနားကျင်းပပြုလုပ်ခဲ့တဲ့ဆိုတဲ့သတင်း စတဲ့သတင်းတွေကိုရွေးချယ်တင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုတ်အနေနဲ့စိတ်ဖြူမျိုးနယ်တွင်အာနာသိန်းစစ်အုပ်စုကိုမိုင်းဆွဲတိုက်ခိုက်ခဲ့ပြီးထိခိုက်သေးဆုံးမှုတွေရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်မကွေတိုင်းစိတ်ဖြူမြို့တွင်အာနာသိန်းစစ်အုပ်စုကိုမိုင်းဆွဲတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့ပြီးထိခိုက်သေးဆုံးမှုတွေရှိခဲ့ကြောင်းစိတ်ဖြူမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတဦးကရက်ဘီကော့ထင်ဌာနကိုမေလာတရနေ့နေ့လယ်ပိုင်းမှာပြောဆိုခဲ့တာပဲဖြစ်ပါတယ်။မိုင်းဆွဲတိုက်ခိုက်မှုအပြီးမှာကားကရှေ့ဆက်မသွားနိုင်တော့ဘူး။ဆယ်မိုင်လိုင်းဆောင်ဂိတ်ကနေနောက်ထပ်စစ်ကားတစ်စီးလာပြီးသေဆုံးတန်ရာရစစ်သားတွေကိုတည်သွားတယ်။မိုင်းဆွဲပြီးတနိုင်လောက်အကြာမှာမိုင်းခွဲခံလိုက်ရတဲ့နေရာမှာအင်အားအလုံးအင်းနဲ့ခရီးသွားပြည်သူတွေကိုစစ်ဆေးမေးမြန်းတာတွေလုပ်နေတာတွေရှိတယ်လို့စိတ်ဖြူမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတဦးကရက်ဖီကော့ထင်းဌာနကိုဖြေကြားခဲ့တာပဲဖြစ်ပါတယ်။ဧပြီလ30ရက်နေ့မှာစိတ်ဖြူမျိုးနယ်ရှိဆယ်မိုင်လမ်းဆောင်ဂိတ်မှထွက်လာတဲ့အာနာသိန်းစစ်အုပ်စုစစ်ကားတစ်စီးကိုပြည်သူ့ကာကွယ်ရေးရဲဘော်တွေကမိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်စစ်သား3ဦးသေဆုံးပြီးထိခိုက်သူတွေရှိခဲ့တာပဲဖြစ်ပါတယ်။အလားတူပဲဧပြီလ28ရက်နေ့မှာစိတ်ဖြူမျိုးပေါ်ကနေထွက်လာတဲ့အာနာသိန်းစစ်အုပ်စုစစ်ကားတစ်စီးကစိတ်ဖြူပေါက်လမ်းပိုင်းတနေရာမှာပြည်သူ့ကာကွယ်ရေးရဲဘော်တွေရဲ့တိုက်ခိုက်မှုကြောင့်စစ်သား2ဦးသေဆုံးပြီးထိခိုက်သူတွေလည်းရှိခဲ့တယ်လို့လည်းသိရပါတယ်။28ရက်နေ့မစ်ရှင်မှာကသူတို့ကားပေါ်ကနေပြန်ပစ်တယ်ကျွန်တော်တို့ကလည်းနေရာယူကောင်းကောင်းနဲ့အဆောင်ကျတိုက်ခိုက်ခဲ့တယ်လို့စိတ်ဖြူမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတဦးကရက်ဘီကော့ချင်းဌာနကိုဖြေကြားထားတာပဲဖြစ်ပါတယ်အဆိုပါစစ်စင်ရေးကိုစိတ်ဖြူမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ NSP ပါကဖာနဲ့ပခုတ်ကူခရိုင်အမှတ်လေးတရင်တက်ခွဲတော့ NSP တို့ကပူးပေါင်းဆောင်ရွက်ခဲ့တာပဲဖြစ်ပါတယ်ဆလဘီစင်ကူမြို့နယ်ဝပိုးချက်ကျေးရွာရှိစစ်စခန်းသိမ်းပိုက်နိုင်ခဲ့ပြီးစစ်တုံးမန်းများနဲ့လက်နက်များဖမ်းဆီးရမိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်မန္တလေးတိုင်းစင်ကူမြို့နယ်ဝပိုးချက်ကျေးရွာရှိအာနာသိန်းစစ်အုပ်စုစစ်စခန်းကိုတိုက်ခိုက်သိမ်းပိုက်ပြီးစစ်လက်နက်ခဲယဉ်တွေနဲ့အတူစစ်တုံးဘန်းတွေကိုဖမ်းဆီးရမိခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကဧပြီလ30ရက်နေ့ညပိုင်းမှာသတင်းထုတ်ပြန်ထားတာပဲဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကစင်ကူမြို့နယ်ရှိဝပိုးချက်ကျေးရွာမှာအာနာသိန်းစစ်အုပ်စုစစ်စခန်းကိုဧပြီလ28ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကြောင့်အာနာသိန်းစစ်အုပ်စုဘက်မှတပ်တက73အုပ်ချုပ်မှုဌာနဌာနမှူးဒုတိယဗိုလ်မှူးကြီးတင်ကိုတေစာ28အပါဝင်12ဦးသေဆုံးခဲ့တဲ့အပြင်အာနာသိန်းစစ်အုပ်စုတပ်သား15ဦးလက်နက်ချအညံ့ခံခဲ့ပြီးလက်နက်ငယ်19လက်60မမစိန်ပြောင်းတလက်အပါအဝင်ခဲယင်းတွေအများအပြားသိမ်းဆည်းရမိခဲ့တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။အာနာသိန်းစစ်အုပ်စုလက်အောက်ခံစင်ကူမြို့နယ်အတွင်းရှိစစ်စခန်းငယ်တစ်ခုကိုသိမ်းပိုက်ရရှိပြီးဖြစ်သည့်အပြင်နောင်ချိုမြို့နယ်ရှိတရကုန်းကျေးရွာအနီးတွင်အာနာသိန်းစစ်အုပ်စုကြောင့်နေ့စဉ်တိုက်ပွဲတွေဖြစ်ပွားနေကြောင်းပြည်သူ့ကာကွယ်ရေးမန္တလေးကထုတ်ပြန်ကြမှာပြောဆိုထားတာပဲဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုတ်အနေနဲ့မဲဆောက်မြို့တွင်ကမ္ဘာအလုံသမားနေအခမ်းအနားကျင်းပပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်မြန်မာနိုင်ငံလုံးဆိုင်ရာအလုံသမားများတမကအဖွဲ့ချုပ် CTUM ရဲ့ကဏ္ဍအလိုက်အဖွဲ့ချုပ်တစ်ခုဖြစ်တဲ့မြန်မာနိုင်ငံစောက်လုံရင်းနဲ့တစ်လုံငန်းအလုံသမားတမကများအဖွဲ့ချုပ် BWFM မှယနေ့ကြရောက်တဲ့မေဒီနီအခမ်းအနားကိုထိုင်းနိုင်ငံရှိမဲဆောက်မြို့တနေရာမှာကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်။ဆေးရနာသိမ့်မှုအောက်အထွေထွေအကျက်တဲတွေကြာရုန်းကနေရတာဟာပြည်တွင်းကလုံသားတွေတင်မကပါဘူး။မြန်မာရွှေပြောင်းလုံသားတွေအများဆုံးရှိနေတဲ့ထိုင်းနိုင်ငံနဲ့မလေးရှားနိုင်ငံမှာလည်းအာနာသိမ့်နောက်ဆက်တွဲကြောင့်ပြပကမြန်မာအလုံသမားတွေအထိရိုက်ခတ်ပြီးခက်ခဲတွေရှိလာနေကြတာပဲဖြစ်ပါတယ်။ဒီနေ့ကြရောက်တဲ့134ကြိမ်မြောက်ကမ္ဘာအလုံသမားနေမေဒီကိုရောက်တဲ့နေရာကနေကျင်းပပြုလုပ်ခဲ့ကြတာပဲဖြစ်ပါတယ်။မင်္ဂလာပါရှင်။တမရတော်သားများအနေနဲ့အာနာသိန်းစစ်တပ်ထံမှတာဝန်ထမ်းဆောင်လို့တော့ပဲပြည်သူရင်ဝင်ကိုခေလွန်လိုပါကကျမတို့ရဲ့မမေ့ရင်ခွင် Mother Embrace Foundation ကနေကြိုဆိုပါတယ်ရှင်။ကျမတို့အဖွဲ့အနေနဲ့ပြည်သူဘက်ကိုခေလွန်လာတဲ့တမရတော်သားတိုင်းကိုအနိုင်ဆုံးအသက်ရှင်သန်ခွင့်အတွက်အားမခံကြပေးပါတယ်ရှင်။ဒေသိတ်ဆက်သွယ်လိုပါက Facebook စာမျက်နှာဖြစ်တဲ့ Mother Embrace Foundation နဲ့ Viber နံပါတ်ဖြစ်တဲ့ +669 450 2770 7နဲ့ Signal နံပါတ်တွေဖြစ်တဲ့ +669 450 2770 7နဲ့ +669 468 93570ကိုဆက်သွယ်နိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။အခုတင်ဆက်ပေးခဲ့တဲ့ Rapid Call တင်ဆက်ထားတဲ့ Daily News အစီအစဉ်ကိုတနင်္လာနေ့မှစနေနေ့အထိမြန်မာစံတော်ချိန်ည9:00အချိန်မှတင်ဆက်ပေးသွားမှာဖြစ်လို့ဆောင်မြည်ကြည့်ရှုနိုင်ပါတယ်။ကျွန်မကတော့မြင်မှုဝေပါ။